好，我諗起咪話啲，但係仲有嗱 B 都係咪？阿魯達，阿魯達，佢會呢個馬呢啲喎。为什么有多家人啊？看见吗？家人们，端着的我妈呢？看见吗？家人们，阿鲁丹，好 ，OK， 耶。比如阿西的，阿鲁丹说，你他妈咩伊？咩伊就讲，阿你们咪家来办了不？喏，咱们嘞，湖边钓鱼要标来说明，就没底下的吃的，咩伊要，就标标标嘛。你讲了，阿不然嘛都标准的，那拉手嘛西的，四七个，阿们说的七四七个，你今朝我阿们的也变了，喏，变了什么？เสตุมันนี่ย่อเปลี่ยนดามิวตมีเดียวกลีเดียวบ่เนาะเสตามีดาสุเดียวบ่เนาะอะไรนี่อันตรายนี่โกดาพันซียามีเดียวบ่เนาะอาชินพันซียามีเดไอ้ที่อันนี้มาดิ MND อ่ะตัวกลีนี่เนี่ยมิวตมีเดียวเปลี่ยนหลุดไปได้ชื่อเดียวบ่เนาะไอ้จองอ่ะเนเน่โหตะคู่ပြောจินน่ะจนสาก27มานี่ตรงอ่ะวิวอ่ะมูอุเมหิงบ่เนาะเมหิงอ่ะตัวไอ้จองจองจีถั่วดาถั่วดาだแม้ตู่แม้พี่แล้วจนเปียวฉิดาฉิดาကျွန်တော်3လလောက်ပါရိုက်တဲ့လူကြီးအဲအဲ့လူကြီးထင်တာပါလေဒါပေမဲ့မေးကြည့်တော့အဲ့လူကြီးကနည်းနည်းကံကောင်းသွားတယ်သူကအဲတမတစ်တစ်ကိုဒုတမကိုထွက်သွားတာပေါ့နော်ညသူမဟုတ်လိုက်ဘူးအခုကအပတ်စဉ်40တစ်ကတန်းစော်ပေါ့နော်တန်းစော်အဲသူကဘလိုတောင်ဆိုးလဲဆိုတော့သူ့သားသမီးတွေရောသူ့မိသားစုကိုပါထားပြီးထွက်ပြေးတာအဲ့အကြောင်းကြီးကအဲဒီတန်းစော်ပါပေါ့နော်အဲခုနကဒီမြင်းဟင်းကတော့လွတ်သွားတယ်သူကတော့သူ့နောက်မှာတန်းစော်ဖြစ်တာဆိုတော့တန်းစော်ပါသွားတယ်ပေါ့နော်အဲဒါပေမဲ့လေမြင်းဟင်းလည်းခြေနေရတော့ကောင်းမှာမဟုတ်ဘူးပေါ့နော်ဆိုတာတမတတိကလည်းပြင်းခံနေရတာဆိုတော့ဘယ်လိုပဲဖြစ်ဖြစ်အဲ့အကြောင်းကိုအခုလို့လုံနိုင်တယ်ဆိုတာလည်းအယံမိုက်တယ်ပြီးရင်တင်းတန်းချောင်းဖြစ်နေတဲ့အတွက်ကျွန်တော်ကပူသဘောကျတယ်အဲ့ဒီဟိုတင်းတန်းချောင်းကိုဒါညေးစကားဖြစ်တာတော့မဟုတ်ဘူးပေါ့တင်းတန်းချောင်းကိုလုံနိုင်ခြင်းအပြင်တို့ကဘာတွေကိုအကူအညီရောက်လဲဆိုတော့လက်ရှိပြည်သူစစ်မှုထမ်းဥပဒေဆိုရယ်တို့အတင်းအားမလုံနေတဲ့ဟာပေါ့နော်ဟုတ်တယ်အတင်းအားမလုံနေတဲ့ဟာကိုကိုရီတာစီဟန်တာနိုင်တယ်တာစီနိုင်တယ်တော့အဲ့ဒီနေရာဒီမှာတို့လေ့ကျင့်သင်ကြားရေးမလုံနိုင်တော့ဘူးเนาะမလုံနိုင်တော့အဲ့ဒီတစ်ချက်သားရဲ့ပြီးလို့ရှိရင်တာဝန်ရှိလူကြီးမင်းများကိုလည်းဒီအစ်အခြေခံလေ့ကျင့်တက်တည်ပြီးရင်ဘယ်နေရာဒီမှာလေ့ကျင့်နိုင်တယ်ဆိုတော့တိုင်းမဟုတ်ចောင်းနေဟုတ်တယ်တိုင်းကတတတာတတကတွေပေါ့เนาะတန်းမြင့်လေ့ကျင့်ចောင်းနေအဲ့ဒီចောင်းနေရဲ့တည်နေရာတွေဟုတ်တယ်မြေပုံနေနဲ့တကွဒါကျွန်တော်တို့တွေဘူကြီးနေဦးတို့ဘူကြီးနေဦးတို့ကျွန်တော်တို့ဘူကြီးထက်မြတ်တို့ဒါစူပေါင်းပြီးတော့မှဟိုကလှုပ်ထားတယ်ဗောနော်အဲဟိုတောင်ရှိရဲ့လူတွေကိုလည်းဒါတည်တည်မြေပုံနေနဲ့တကွာတင်ပြထားတာလည်းရှိတယ်အဓိကအဲ့ဒီနေရာတွေကိုတော်လိုင်းတက်ဖွဲ့နေညှိနှိုင်းပြီးတော့မှအဲ့ဒီနေရာတွေကိုစီးရင်အရှင်မြင့်မယ်ဆိုလို့ရှိရင်သူကကိုဒီကဟိုအင်အားဂျန်နုအင်အားကိုပြုံးတိအောင်လိုက်လုံတဲ့ချိန်မှာဂျန်နုကအင်အားကိုပြန်တိုးပေါင်းလုံနေရဗောနော်အဓိဟာကိုလည်းဟန်တားရရောက်တယ်ဗောနော်အဓိကဒီသူတို့လေ့ကျင့်မပေးနိုင်ဘူးဆိုလို့ကြီးဟိုကောင်လေးကိုတဲ့ဟိုဟိုဖက်စစ်ဂျပန်တော်လန်ရေးလို့တဲ့မြန်မာပြည်လွတ်လဲ့ရေးအောင်တော်လန်ရေးလို့တဲ့ပေးငါတနက်ပေးကောငါပြစ်တဲ့လို့ပြစ်မယ်ဆိုပြီးတော့မှဒီကောင်လေးချီကိုမပူရဲဘူးဟုတ်ရဲ့ဟုတ်တယ်သူသူကနဲ့သူလာပိုင်းတော့တခုတော့ရောင်းအောင်တော့အခြေခံတော့ရောင်းအောင်တော့တင်ပါပေါ့နော်အတင်ပြီးတော့မှဟိုကဖြစ်မှာပေါ့အဲ့တော့ဒီနေရာလေးကိုဖြိုခွင်းနိုင်ခြင်းအားဖြင့်သူတို့ဘာမှလုပ်လို့မရအောင်ဆိုလို့ရှိရင်ရန်သူအင်အားကတဖြည်းဖြည်းနဲ့ကိုရီလုတ်တဲ့အပေါ်မှာမူတည်ပြီးတော့မှပြုံးတီးပြုံးတီးပြီးတော့မှနောက်ဆုံးမှတော်လိုင်းအောင်သွားမှာပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့ဒီဟာလေးပြောချင်တာပေါ့ဟုတ်တယ်အဓိကအဲ့လိုအကျိုးမြတ်တွေလည်းရှိတယ်လို့ပေါ့နော်ပြီးရင်ဒီလောက်ငယ်သားတွေစစ်တပ်ဘက်ကပေါ့နော်အဲဒီအကြမ်းဖက်စစ်တပ်ဘက်ကလောက်ငယ်သားတွေတည်တင်တာသူတို့ရဲ့လူကြီးတွေကအခုဆိုရင်သူတို့ရဲ့မိသားစုတွေတော့မှဆွန့်ပြီးတော့ထွက်ပြေးတဲ့အဆင့်ဖြစ်နေပြီဟုတ်တယ်ပြောချင်တာဟိုသူတို့လိုမျိုးလောက်ငယ်သားဘာမှမတော်ဆက်တဲ့မိသားစုမတော်ဆက်တဲ့သူတွေကိုမပြောနဲ့ပေါ့နော်ဒီသားစုတော်ဆက်ပါရဲ့ဆိုတော့သူ့ရဲ့ဒါမိမတွေတားသမီးတွေတော့မှဆွန့်ပြီးတော့ထွက်ပြေးတဲ့အဆင့်ဒီဖြစ်လာပြီဆိုတော့နည်းနည်းစဉ်းစားသင့်ပြီပေါ့နော်အဲဟိုအရန်အားကိုးပြီးတော့အရန်ကိုယုံကြည်ပြီးတော့သူတို့လက်အောက်မှာပဲဆက်ပြီးတော့သူတို့ခိုင်းတာဆက်လုပ်နေမယ်ဆိုရင်ခုလိုမျိုးဖြစ်ဆိုးမျိုးတွေကြုံရမှာဟုတ်ဒါကကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေကတကယ်လူသားဆန်လို့ခုနလိုအမျိုးသမီးတွေကလေးတွေကိုပြန်လှုပ်ပေးတာပေါ့နော်တကယ်သာလုံမဲ့ဟေးဆိုရင်သူတို့ကလက်ခုပ်တွေကရည်ဖြစ်နေပြီပေါ့နော်ဒါပေမဲ့တော်လိုင်းတက်ဖွဲ့တွေရဲ့ဒီလေးစားကြစိတ်သက်တွေလည်းတွေ့ရတယ်ပေါ့နော်သူတို့တွေကဟိုပေါ့လက်ရှိချိန်ကြီးကအထဲထဲမှာဝါရမိုင်းနဲ့ပိတ်နေတဲ့ကောင်တွေကဘာလဲဆိုဝီရှန်ဝေးဘဘကြီးပဲနော်ဝီရှန်ဝေးဘဘကြီးဘဘကြီးကသူ့လက်အောက်ငယ်သားကြီးနဲ့စတမ်ဝေးဘူးကြီးလေဟုတ်တယ်စတမ်ဝေးဘူးသူကအချိန်တိုင်းကြီးတွေထပ်ပေါက်တစ်ခုအနေနဲ့သူတခြားသူ့ဖေနိုင်ငံရှိတယ်ဟုတ်တယ်ဟုတ်ဖေနိုင်ငံရှိပြီးသားဒါဘယ်ဖေနိုင်ငံလဲဆိုတည်ပြီးသားဟုတ်တယ်ဟုတ်တယ်အဖေနိုင်ငံမှာသူတိုင်ငံကြီးခိုလုံဝင်တောင်းရင်တောင်းသွားမယ်ဟိုဘာဖြစ်သွားမယ်အတူမိသားသူလီမော်တင်းပြောပတ်စုပြောင်းတော့မင်းတို့အိုင်တိုင်းထားခဲ့မှာထားခဲ့မှာထားခဲ့မှာမင်းတို့ဒီချိန်ကြီးကိုသဘောမပေါက်သေးတာသဘောမပေါက်သေးဘူးသဘောမပေါက်သေးဘူးဘလို့
ဘလို့ချင်းမရမလဲမသိဘူးမင်းတို့ဟိုစကားကိုဇောက်ထိုးပြောပြမလားဘလို့ပြောတာဘာလို့ဘာသာစကားနဲ့ချင်းမရမလဲမသိတော့ဘူးပြင်းနေဒီကောင်လေးနားမဝင်သေးတော့ဂျူသားတွေဖြစ်နေဂျူသားအဲ့တော့ဒါနောက်တစ်ခုရှိတာဗာလဲဆိုတော့ဒါစစ်တပ်ကပေါ့နော်စိတ်သက်စိတ်ဆိုင်လောက်လာတာတစ်ခုရှိအဲ့ဒါကတော့ဒါစီဒီအန်တွေရဲ့ဒါဒီအမည်စင်းတွေပေါ့နော်ဒါဘလက်လစ်တွေကိုသူကပယ်ဖြတ်ပေးမယ်ပေါ့နော်သူတို့စီပြန်ပြီးတော့ခိုးလုံဖို့ဆိုတဲ့ပုံစံမျိုးနဲ့မလုံပေးပြီးတော့ဖိတ်ခေါ်တာရှိတယ်ပေါ့အဲ့တော့ဘူးပြန်သွားမလားပေါ့အဲ့ဒါသူကဒီဟာကဟိုပထမဆုံးမှာပေါ့နော်ဆန္ဒပြတော့ကဒါအမှုပညာရှင်တွေနော်ပြီးလို့ရှိရင်တကယ်ဟိုနိုင်ငံရေးခေါင်းဆောင်တွေပေါ့နော်နိုင်ငံခေါင်းဆောင်တွေဆန္ဒပြတော့ကပြောခဲ့တဲ့စကားကိုပဲပြန်ကောက်ရမှာပဲနော် CDM မှာပါဝင်ပေးပါ CDM မှာပါဝင်ပေးပါဆိုတဲ့ဟာပေါ့နော်သူတို့အဲ့ဒါတွေကအခု Wisdom Way ဘာဘာကြီးတွေတချို့အမှုပညာရှင်ပြန်ဖြစ်သွားတယ်တချို့ဒီဘက်ကလည်းတကယ်ကိုထဲထဲဝင်ပါလာတဲ့အမှုပညာရှင်တွေလည်းရှိတယ်ပေါ့နော်အဲ့ CDM မှာပါဝင်ပေးပါဆိုရအခုCDN လုတ်တဲ့အင်အားကများလာတာနဲ့အမျှသူ့ရဲ့ထောက်တိုင်းသူ့ရဲ့ရန်တွေကလေပတ်လို့မရတော့ဘူးဟုတ်မရတော့တဲ့အတွက်သူကပြန်ပြီးတော့မှအပြောသေးလေးဆွဲပြီးတော့မှပြန်ပြီးတော့ခေါ်တာပေါ့နော်မလုံးပေးတာမလုံးပေးတာတကယ်လို့ပြန်သွားလို့ရှိရင်လည်းပဲဒါတချို့ပြန်သွားခြင်းနဲ့စိတ်ရှိရင်လည်းသွားပါအလို့တော့တန်အောင်ခိုင်းလိမ့်မယ်လောလောဆယ်ဘာမှလုံးမှာမဟုတ်သေးဘူးလောဆယ်သူတို့ရန်တွေကလေပတ်လို့ရအောင်အတိုင်းမဲ့အဲ့လူနေရာမှာနောက်ထပ်အစားထိုးဖို့လူတစ်ယောက်ရပြီဆိုတာနဲ့တွဲပြီးတင်ခိုင်းလို့ဟိုလူကတက်သွားပြီဆိုတာနဲ့ကိုင်းပါကိုင်းပါဆွဲစီပြီးတွားတစ်ချောင်းချင်းကျွတ်လိုက်ပဲကိုင်းပါတစ်ချောင်းကျော်ကျွတ်လိုက်တစ်ချောင်းကျော်တွားကြမညာဘူးအဲအဲ့လိုမျိုးပေါ့ပြီးတော့သူတို့ပြောသမျှဟာတွေကိုဒါယုံနေမယ်များသူတို့ကထင်နေလားမသိဘူးเนาะအဲကျောင်းဒီ CDN လောက်တယ်ဆိုတဲ့သူတွေ CDN နေဆိုတာကတကယ် CDN စစ်စစ်ဆိုရင်ဘယ်သူမှမတိုက်တွန်းမဲနဲ့ဟုတ်တယ်မန်တရားဘက်ကိုရက်တည်တဲ့သူတွေဟုတ်တယ်အဲ CDN လောက်ရတာလွယ်ကူလားဆိုတော့အရန်ခက်ခဲတယ်အဲဒီဘက်ကိုရောက်ပြီးရဆိုတဲ့အချိန်မှာသူတို့အရင်တုန်းကရခဲ့တဲ့စီးစိမ်တွေအဲဂုံရှိဝါတွေကိုအကုန်ဆွတ်လွတ်ပြီးတော့ရရလုပ်တွေလိုက်လုပ်ပြီးတော့ဒီနေ့အထိအောင်ဒါကြံ့ကြံ့ခံပြီးတော့ရက်တီကြော်ဖြတ်နေတဲ့စီဒီအန်ဖွဲ့တွေအများကြီးရှိတယ်ပေါ့နော်အဲ့တော့အဲ့လိုလူတွေရဲ့စိတ်သက်ခံယူချက်ကိုသူတို့ကဒီလိုမတ်လုံးမျိုးနဲ့ခြေဖြတ်လို့ရမယ်လို့သူတို့ထင်နေလားမသိဘူးပေါ့နော်အဲခွင့်ဆက်ခင်းနေတာအဲကျတော့ဟိုကြီးစရာကောင်းတယ်ပေါ့နော်အခုကအဲ့လိုမျိုးလုပ်ရတဲ့ကဘာနဲ့သွားတူလဲဆိုတော့ဟိုတီတော့မဲ့လူနာကိုတွေ့ကြဆေးတိုက်နေတယ်ပါရာစီတမောပါရာစီတမောနဲ့တွေ့ကြဆေးထိုးအဲ့လိုလုံးနေရတာနဲ့တူနေရပါတော့အဓိကသူလုံးလို့မရတဲ့ဟာအခြေအနေမျိုးတွေကြုံလာတဲ့အခါမှာသူ့မှာခေါင်းထဲမှာရှိများဟာတွေအယူွက်တွေအကုန်လျှောက်ခင်းနေတဲ့ပုံစံမျိုးတွေမြင်လာရတယ်ဒါမဲ့လည်းဒီဘက်ကတကယ်ကိုစဉ်းစားခံပြီးရက်တည်နေတဲ့စီဒီအန်တွေကတော့အခုလိုမျိုးဒါခွေးဆက်ခင်းတဲ့ထဲကိုပါသွားမှာမဟုတ်ဘူးပေါ့နော်အဲပြီးရင်မပါသွားတဲ့အပြင်ကမှသူတို့ဘက်မှာရှိနေတဲ့အဖွဲ့တွေတော့အခုဆိုရင်ဟိုသူယူပါခဲ့ပါလေဖြစ်နေပြီအဲအဲ့တော့ကျတော့ဓာရီကိုမြင်နေတဲ့ CDN တွေကဘာကိစ္စနဲ့သူတို့ပြောတဲ့အဲကိုဝင်ပါလဲပေါ့နော်အဲအဲ့ဒါလည်းဒါကြောင့်ဒါတကယ်ပြောရင်တော့သူတို့အခုလိုထုတ်ပြန်တဲ့မလုံးပေးတယ်ဆိုတာကကျွန်တော်တော်လိုင်းရေးအတွက်ဘလော့ခီးပေါက်နေတယ်လေအဲသူတို့ဘလိုတော့အယူမီဝိုင်းဖြစ်နေတယ်ဆိုတာကိုပြတဲ့အချက်တစ်ခုလည်းဖြစ်တယ်ပေါ့နော်နောက်တစ်ခုကဒါ Manly PDF Manly PDF Manly Manly သားဆိုတော့အဲလေမလေးပြည်ရဲ့ပတ်သက်ပြီးဘုံဟိုကလောက်ပြီဘုံဟိုကလောက်ကိုချူချူလိုက်ဒေါက်တာဆိုးသူရဆိုတာအဲဆရာဆိုးသူရဆိုတော့အဲဆရာဆိုးသူရဆိုပြောတဲ့ဇာကားလေးတို့အဲသဘောကျလို့ပါဒါလေးပြန်ပြီးတော့မှဟိုကဖြစ်တယ်သူကသူ့ရဲ့အကြီးမားဆုံးထောက်ဖို့ကမင်းအောင်လိုက်မယ်ဆိုတဲ့အကြောင်းပြောသွားတာပေါ့နော်ဟုတ်တယ်ဒါမင်းအောင်လိုက်သူမလေးပြည်ရဲ့ဆိုလို့ရှိရင်ကြီးတွေကဒီနောက်ဆုံးလိုင်းအေဗီယံမဲလိုင်းဆိုတဲ့မူဗီလေးကြည့်မယ်ဆိုလို့ရှိရင်မလေးပြည်ရဲ့အင်အားကဟုတ်တယ်နော်တန်းစီဝင်တကွင်းလုံးကနေអော်လိုက်တဲ့အတိုင်းကြီးอ่ะဟုတ်နောက်ဆုံးလိုင်း ABM လိုင်းဆိုတော့อืมဟာអော်တဲ့အတိုင်းကြီးပြီးလို့ရှင်အဲ့မှာတက်စင်ထားတဲ့လက်နက်တွေကညီတွေကဆရာသုသူကဆိုပြောတဲ့အတိုင်းပဲအတိုင်းပဲဆားဆားဟာလေးကြီးပဲတဲ့ဘာမှကိုယ်တိုင်လက်လုံးလက်ထုတ်စရာမလိုဘူးဘာမှလုံးစရာမလိုပဲနေပေါ့เนาะဒါစစ်ကစားရင်းနဲ့ရလာတဲ့ဟာရလာတဲ့ဟာလေးပေါ့เนาะအဲ့တော့အရန်အားရတဲ့ကောင်းတယ်ဒါပြီးလို့ရှင်လေဒါအဲ့လိုမြောက်ပိုင်း၃ခွင့်နဲ့Manly PDI ရဲ့အချိတ်ဆက်ကလည်းအင်မတန်အားရကျေနပ်စရာကောင်းတယ်ပေါ့နော်အဲ့တော့ပြည်ဦးလင်ကသူကစူးကြဘူကားဖြစ်ပြီသူကညက်တော့ပါညက်တော့ပါသူကဒီဘက်က Manly PDI ဦးစင်ကူးတို့ဘာတို့တွေဆိုလို့ရှိရင်ဒါပါနေပြီထွက်ပြေးရတဲ့ရဲတွေဘာတွေထွက်ပြေးရတယ်ဘာချုပ်ခန်းတော့ဖွင့်မပေးလို့မှတတရေးထားတာဘာရှိသေးတယ်ချုပ်ခန်းမဖွင့်ငယ်ပဲနဲ့ချုပ်ခန်းပြိတ်ပြီးတော့သူတို့ကထွက်ပြေးကြချုပ်ခန်းသူတို့ရဲ့ဘေးလွတ်ရအောင်ပဲပြေးကြတယ်ပေါ့နော်ပြေးကြတဲ့ဟာတွေအဲ့ဒါလေးလေးရေးထားတွေ့အဲ့တော့ဒီလိုမျိုးတွေဖြစ်နေပြီဆိုတော့ဒါဒီအောက်ကလည်းမန္တလေးပီဒီယားကလည်းချင်းချောင်းပဲအပေါ်ကမြောက်ပိုင်းသုံးဘွယ်လည်းနောင်ချိုရောက်နေပြီရောက်နေပြီနောင်ချိုကနေပြီးဦးနေဆင်းနိုင်ဂျွန်ဂျိုးတို့ဆင်းအောင်ရောက်ပြီရမကလည်းတိုင်ပတ်နေပြီရမကလာရှုကလည်းချင်းချောင်းခံနေပြီဆိုတဲ့အခါကျတော့အခုအားကြောင့်မလို့ဟိုတရက်ကတော့
ဒါဖျက်သည်တရင်ကြားတာသူကဒီပြင်းလဲရဘူဒင်းနှန်းချောင်းတွေကိုသူကမိကြီးလာကိုရွှေ့မလားဘယ်လိုရွှေ့မလဲမော်ဘီကိုရွှေ့မယ်မော်ဘီလာရွှေ့မယ်မော်ဘီရွှေ့မယ်တို့ပါတို့ဒါပေမဲ့ဒီခရူလိုက်ကြီးဒီတန်းစီကွင်ဒီစားတင်းတော့တော့ဒီသမင်းစားတောင်တွေချက်ချင်းညီတွေအောင်ဖွက်မန်းပြီးတော့မှဘူဒင်းနှန်းချောင်းကြီးကရွှေ့လို့ပါမရတာအဲ့တော့ဒီချိန်မှနားမလဲပါမလဲနဲ့ဘူတင်နှမ်းတွက်တဲ့ကော်နီကအဲ့မှာဂျားထဲမှာခံအောင်မယ်ကြည့်ရတယ်။တနက်တော်မဲဟိုလုံတွဲလုံလုံတာတွဲတော်မဲမသိသေးပဲနဲ့ကြည့်ရတယ်။ဟိုဒါစေလာဒါဒါတတော်ညင်းလားဒါအတွဲလိုက်ပြရမလားဆိုတော့မသိသေးတဲ့ကာလာမှာအဲ့ကော်နီငကြောက်ရိုက်ခံအောင်မယ်ကြည့်ရတယ်။ကော်နီအေးခွေးလောင်းခွေးလောင်းလေးတွေသူတို့ရှိမဲ့နေရာတွေကလည်းသဘောကျစရာနေရာတွေကြည့်ပါဘောနော်ဒီတိုင်းပုံမှန်တိုင်းဆိုရင်တော့မှတောက်လျှောက်ပြစ်ခတ်ခံနေရတဲ့နေရာမျိုးတွေပြီးရင်ဒီလက်ရှိနေထားရဘယ်နိုင်ငံရဲ့ဘယ်နေရာမှာပဲဖြစ်မလုံခြုံတော့တဲ့အနေထားပေါ့နော်အဲ့တော့သူတို့လုံနေတဲ့ဟာကလုံးဝကိုအယူချိမှန်လုံနေတဲ့ဟာမျိုးပေါ့နော်ပြီးရင်ဒီအားသာရွှေ့မယ်ဆိုတဲ့ဟာမျိုးတွေတကယ်လှုပ်ဆောင်နေတယ်ဆိုရင်သူတို့အဲပြုံးလွင်ဝင်တော့မှသူတို့ကလက်လွတ်ဖို့စီစဉ်ထားသလားဆိုပြီးတော့ဒါပြောတာနော်လက်လွတ်ဖို့ပဲလေညီရွှေ့မယ်ဆိုရင်လက်လွတ်ဖို့ပဲလေဒါဟုတ်တယ်အဲ့ဒါဘလိုပဲဖြစ်ဖြစ်အဲဒီတော်လိုင်းအဖွဲ့တွေရဲ့ဒါဆွမ်းဆောင်နိုင်ရည်ကတော့အရန်ကိုကြီးကြီးလေးစားဖို့ကောင်းတယ်ပြီးရင်မန်လီသားမလို့ပြောတာမဟုတ်ဘူးမာသီလာအဲမန်လီမီဒီယာအခုရပိုင်းနေမှာမြင်ရတဲ့ပေါ့နော်ရန်သူပေါ်မှာပြုမှုဆက်ဆံနေတဲ့ဟာတွေကတကယ်လေးစားစရာဟုတ်တယ်ဟုတ်တယ်အင်မန်နွေးလဲနွေးထွေးတယ်ပေါ့နော်နွေးထွေးတယ်ပြီးတော့သူတို့ကစခန်းဝိုင်ရောက်နေပြီညီလေးကဟုတ်တယ်စခန်းဝိုင်ရောက်နေတိုက်သူတို့ပြီးရင်ဒီဟိုဘက်ကဟိုဘက်ကဂီးတော့မယ်ဟုတ်တယ်နော်ဂီးတော့အဲ့ဒီဟာကိုသူတို့ရအောင်ဒီဘက်ကအသက်ရှင်နေရရထားတဲ့တယောက်မျက်နှာကိုပြပြီးတော့လှမ်းခေါ်ခိုင်းတာဟုတ်တယ်လာခဲ့ဆိုတော့ဟိုကထွက်လေလာတော့သူတို့မှပျော်လို့လက်ကုပ်တွေဝိုင်းတီးအေးအားနဲ့អော်အဲ့တော့ကျွန်တော်တို့တော်နိုင်လုံနေတာဒီအကျမ်းဖက်ဟုတ်မဟုတ်ကိုအဲ့ဒီမန်လေးပီဒီရလူငယ်လေးတွေတခြားပီဒီရလူငယ်တွေဟိုကြည်ချင်းအဖြစ်အကျမ်းဖက်လာเนาะချစ်တာယူနီဖောင်းဝတ်ထားတဲ့ကောင်ဒီချစ်ခွေးယူနီဖောင်းဝတ်ထားတဲ့ကောင်မှန်တယ်မြို့တက်ချင်နေတာမဟုတ်ပါဘူးမဟုတ်ပါဘူးအဓိကကျွန်တော်စနစ်ကိုချိုးလဲကျင်တာဖြစ်တယ်စနစ်ကိုအပြောင်းလဲလှုပ်ချင်လို့သာလေဒီစနစ်ရဲ့ထောက်တိုင်တွေကိုချိုးနေရတာပေါ့เนาะအဲ့တော့လူသားဆန်တော့လူဆန်ဆန်နေချင်းเนาะလူပီတာအောင်နေချင်လို့ရှိရင်ဒီလိုမျိုးonline တက်ဖွဲ့နေတာအများဆုံးပူပေါင်းစေခြင်းတယ်ဗောနော်ပူပေါင်းစေခြင်းတယ်ဟိုဘက်ကတက်ဖွဲ့တက်ဖွဲ့ကိုလည်းပြောခြင်းတာဗောအဲကျွန်တော်တို့ဒီတက်ဖွဲ့တွေကနောက်ဆုံးအချိန်ထိခွင့်ရေးပေးတာဟိုဘုန်းကနပြောလို့ဗောလုံးရင်ဖြစ်နေပြီဗျာဒီလားဟိုသူတို့ကိုကြောင်ပိတ်ပြီးတော့ထားလိုက်ပြီအဲ့အချိန်ဒီမှာဘောပဲသူတို့ကလှုပ်ချင်လို့တကယ်ကိုစိတ်ရင်းနဲ့ခေါ်တာဟိုသူတို့ရဲ့ပြောဆိုနေတဲ့စကားသံတွေလေသံတွေကိုနားထောင်ကြည့်ရတယ်နေသိတာတယ်ဗောနော်ပြန်ထွက်လာတဲ့အခါမှာလည်းဝန်သားအဲ့ရအာလက်ခုပ်တွေဝိုင်းနေပြီ။တစ်ခုတိုင်းဝိုင်းတီးပြီးလက်ဆွဲနှုတ်ဆက်ပြီးတော့နော်။စစ်တပ်ကသူတို့အဖေတွေတော့သူတို့ကအဲ့လိုမဆက်ဆံတဲ့ပုံစံမျိုးတွေနဲ့ကျွန်တော်တပ်ဖွဲ့တွေကဆက်ဆံပေးတယ်။အဲနောက်ထပ်တွေ့ရတယ်ခွာအဲ့လိုဟိုတယောက်ဆိုရင်သူတပ်ဖွဲ့ရပေါ့နော်စစ်တပ်ကအဖွဲ့တွေကသူ့ကိုဒဏ်ရာရလို့ဆိုပြစ်ထားခဲ့တယ်။မြောင်းထဲမှာဒီတိုင်းပြစ်ထားခဲ့တယ်။အဲအဲဥစ္စာကိုပဲကျွန်တော်တော်လိုင်းတပ်ဖွဲ့တွေကနောက်ဆုံးဒါဖိဖိမမနဲ့ပေါ့နော်ဒါထူပွေ့ပြီးတော့ဒါရေတိုက်ရတယ်။ရေဘူးလေးနဲ့ရေတိုက်ရတယ်ပေါ့နော်။ဟာမင်းတို့ထားခဲ့ရလားဘာလားညာလားအဲအဲ့လိုမျိုးမမကြောက်နဲ့တော့စိတ်ကူပေးမယ်ဗာညာ။အဲ့လိုမျိုးစိတ်သက်တွေပါလာတဲ့အတွက်လည်းကျွန်တော်ကဂုံယူ啊။ဂုံယူကကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေမှာဒီလိုစိတ်သက်မျိုးတွေပါလာတာကိုကျွန်တော်လေးစားရတယ်ဗောနော်။အဲပြီးတော့ကျတော့မန်လေးပီဒီအရဲ့အင်အားကအခုဆိုရင်စစ်တပ်ကတော်တော်လေးရခုံလှုပ်နေလောက်ပြီဗောနော်။အဲပြီးတော့လှုပ်ဆောင်နိုင်စွမ်းတွေကလည်းအရင်လိုမျိုးအဲကျွန်တော်တော်လိုင်းစားတော့ဆို PDF ဆိုရင်ပြည့်ပြေးပါဗာပြည့်တယ်ညာပြည့်အဲ့လိုပြောတဲ့အခြေအနေကနေအခုဆိုလက်မြောက်ပြီးတော့ထွက်လာတဲ့ချင်းနေတိဖြစ်လာပြီ။မြက်ခိုးနေမှုဖင်မှာလုံနေလောက်လုံနေလောက်ပြီ။ပြီးရင်အဲ့လိုပေါ့စခန်းသိန်းနေဆိုတာလေဒါ28ခု30နီးပါးအထိကိုပြက်ပြက်ပြီးတော့ဝုန်းလိုက်တာဒါရပိုင်းတွင်းပေါ့နော်။ဟုတ်တယ်။အဲ့တော့ကျတော့ဘယ်နေရာဖြစ်ဖြစ်ကိုလုံလို့ရနေပြီဆိုတဲ့အနေအထားတွေဖြစ်လာပြီ။ပြီးရင်မန်လေးနဲ့ဒီစင်ကူးဆိုတာဘယ်တော့မှဝေးတဲ့ဒါအကွာဝေးမဟုတ်ဘူးပေါ့။ခဏလေးရဖို့ရှုပ်ဆိုရောက်တဲ့ဟာလေးအဲ့လိုမျိုးအဲ့လိုအနေအထားဒီမှာလုံးဝပြန်ဆုတ်သွားတာမျိုးမရှိဘဲနဲ့ထိုင်ချပြီးပြင်းနေတယ်ဆိုနေကိုကကျောင်းရဲ့တက်ဖွဲ့တွေရဲ့ဒါရည်ရည်ပြတ်ဆုံးဖြတ်ထားတဲ့ဆုံးဖြတ်ချက်တွေ၊ခံယူချက်တွေအပြင်လှုပ်ဆောင်နိုင်စွမ်းတွေကိုစစ်တပ်ကတော်တော်လေးကြောချမ်းနေလောက်ပြီပေါ့နော်။အဲကျွန်တော်ကိုယ်တိုင်လည်းဒီဥစ္စာပေါ်မှာအရန်အားရတယ်။အဲတကယ်ကိုကျေးဇူးလည်းတင်တယ်ပေါ့နော်။ကျွန်တော်ဖြစ်စေခြင်းနဲ့စစ်သားစစ်စစ်တွေကိုကျွန်တော်မြင်နေရတဲ့အတိုင်းပဲပေါ့နော်။ရန်သူကိုနိုင်တိုင်းနဲ့နိုင်ကျင်နေတာမျိုးမဟုတ်ဘူးပေါ့နော်။အခုတော့ကျွန်တော်တက်ဖွဲ့တွေကိုတကယ်ကိုကျွန်တော်နိုင်ငံအတွက်တကယ်နိုင်ငံကိုအကျိုးပြုမဲ့စစ်သားကောင်းတွေရလိုက်တဲ့တော်လန်ရေးလို့ကျွန်တော်ကတော့ပြောရမှာပေါ့နော်။အဲ့ပြီးရင်ဒါဘဘိုင်တို့ပဲလည်းပြောအောင်မယ်ဘဘိုင်တို့ပဲပြောဘဘိုင်ဟိုကသူကတန်လွဲသူပါကျွန်တော်လည်းဟောင်းဘူက80မှာအိမ်အောင်ကြပါတယ်ဒါသူဒါသူရဲ့သူမိန်းမရဲ့ဇာတိမြေဖြစ်တဲ့ဒီတန်လွဲငပလီငပလီဆိုတာကဒိုးနိုင်ငံရဲ့အလှတရားထဲမှာတစ်ခုပါတာပေါ့ဒီလေးเนาะအဲ့ဒီဟာကိုသူကဒီ AA ရဲ့လက်ထဲကိုတိမ့်ပိုက်ရရှိသွားတဲ့အခါကျတော့အဲ့ဒီအလားတရားကိုရအောင်လိုက်ဖြက်စီဖြက်စီဖြစ်တာဘာလို့ဟိုတယ်တွေဘုံကျဲဖြစ်တယ်ဘုံကျဲဖြစ်တာအဲ့ဘုံတွေလိုက်ကျဲအဲ့လိုမျိုးတွေဝိုင်ဝိုင်တွဲနဲ့ဝဲပြီးတော့မှတရားတွေ့ခဲ့ရနေရာကို
အဲ့ဒါဒီပြည်သူမှန်းမသိတော်လိုင်းအများစုမှန်းမသိဘယ်ဟာကိုဘယ်လိုလုံးအောင်မသိမသိတော့ဘူးတရားဟိုခွေးယူရခွေးလိုပဲဟိုခွေးကောင်းအောင်မှာ तू ကတခင်လားဟိုဟာလားဆိုတာရန်သူလားဆိုတာရန်သူလားဆိုတာခွဲကြပြီးတော့မှာ तू ကကြိုက်သေးတယ်ဟုတ်ယူတဲ့ခွေးကတခင်မှန်းမသိတော့ဘူးလေအကုန်ကြိုက်တယ်အကုန်တွေ့ရအကုန်ကြိုက်တော့တာတူးတူးဘုံကျဲလို့ကျဲဟုတ်တယ်တော့ကိုတို့ဒီတင်ငန်းကြီးတော်မှာဆိုလို့ရှိရင်လည်းဒါမျက်မြင်ကိုယ်တွေ့အသွားတဲ့အချိန်မှာတွေ့ခဲ့တာပဲစုပ်ပြတ်တမ်းတာနော်စုပ်ပြတ်တဲ့နေအောင်ပြည်သူတွေရဲ့အိမ်တွေကိုအရင်ဆုံးလာနိုင်တဲ့လမ်းဝင်းနဲ့ရှင်းပြတာအင်းလာနိုင်တဲ့လမ်းဆောင်ကအိမ်ကိုအရင်ကျဲတယ်တဲ့သူတို့မေးတဲ့အချိန်မှာပေါ့နော်လမ်းဆောင်ကအိမ်ကိုအရင်ကျဲတယ်ကျဲပြီးတော့တခါအဲ့တင်ငန်းကြီးတော်ဘျူဟာပတ်ချလေကအိမ်ကြီးကိုအရင်နောက်တော့ဒုတိယအချိန်ကျဲတယ်ဟုတ်တယ်ကျဲပြီးတော့မှသူတို့ရဲ့မြင်ကွင်းကိုဖွင့်တာမြင်ကွင်းဖွင့်တာလေရင်နဲ့ဘုံကျဲပြီးဖွင့်တယ်ဟုတ်တယ်ဒါဘယ်လောက်ထိဟိုဟွာဖြစ်နေလဲဆိုဒီကောင်းနေအေးပေါ့နော်သောနာကိုပြောသလိုပေါ့လုံးဝယူသွားပြီဟုတ်တယ်ဒါအမီကုန်မယ်သူကခေါင်းငိုက်ဆိုင်ကြမယ်မျက်လုံးကြောင်တော်တော်ကြီးကြည့်မယ်တရေတွေထွက်မယ်ဆိုရခွေးခွေးခွေးယူလက္ခဏာတွေပေါ့ဒီလိုတွေဟွာဖြစ်ပြီးမှဒါတွေ့ရမဲမဲမြင်ရ like ကြိုက်တယ် like ကြိုက်တဲ့အနေအထားမျိုးကိုရောက်နေပြီလို့ပြောလို့ရတာပေါ့နော်အဲ့တော့စီကောင်စီရဲ့ဒါအယူမီဝိုင်းဖြစ်နေတဲ့ဟာမန်လေး PDF ရဲ့တကယ်ဟိုအားကောင်းလာမှုအခြေအနေပေါ့နော်ပြီးရင်ဟိုဟာရှိတယ်လေဘုံဒီဟိုတယ်စုံတွေကိုဒါဘုံကျဲတယ်ဆိုနေရစီးပွားရေးလုပ်ငန်းရှင်တွေလည်းတည်တင်ပြီဟုတ်တယ်တည်တင်ပြီသူတို့နဲ့ပင်းစားပေါင်းစားလို့အဆင်ပြေနေမယ်ဆိုပြီးတော့မထင်ရစေချင်ဘူးပေါ့နော်ဟုတ်တယ်တကယ်တကယ်သူကျင်းတဲ့ကြက်တဲ့ရောက်လာပြီဆိုတဲ့အချိန်မှာဒီစီးပွားရေးသမားတွေရဲ့စီးစိမ်တွေကိုလည်းဖျက်ဆီးပြဖို့ဝင်မလေဘူးဆိုတော့တည်စေချင်ကျင်းတဲ့ကြက်တဲ့ရောက်ရင်ကြီးနောက်ဆုံးသောဝင်တော့သူပြင်းနေတာပြင်းမှာသူမိသားစုတစုပဲဟုတ်တယ်နော်ခင်တီးတက်မွန်တို့ဒီဟိုဟာတို့ဟုတ်တယ်ဒီသူသူ့ရဲ့အသွေးသားတော့ပဲသူခြံထားမှာဟုတ်တယ်နော်ကြံတဲ့လူတွေအကုန်လုံးကတော့သူဇတိလို့ရသေးရအကုန်လုံးဇတိနေမှာပဲဟုတ်တယ်နော်အဲ့တော့အားလုံးကလည်းသဘောပေါက်သင့်ပြီဆိုတဲ့ဟာဒီညာလေးပြောကျင်တာပေါ့နော်ဒီချိန်မှာအာနာရှင်နဲ့ဒါပူပေါင်းပြီးတော့လှုပ်ဆောင်တာမျိုးတွေမလှုပ်ကြဖို့နဲ့ပြင်တော်လိုင်းဘက်တွေကိုဒါတော်လိုင်းအဖွဲတွေကိုဒါပို့ပြီးတော့ထောက်ပံ့ကူညီပေးကြမယ်ဆိုရင်ကျွန်တော်တို့မလို့ကျင်တဲ့စနစ်ဆိုးကြီးကိုအပြီးပြတ်တိုင်းချိန်မိုးနိုင်လိမ့်မယ်ဆိုတော့လေဒါကျွန်တော်တို့သတင်းစကားပါချင်တယ်ပေါ့နော်အဲ့တော့စကားပြောလို့ကောင်းတယ်ပေါ့နော်တေးလည်းအများကြီးထွက်တယ်တေးလည်းတေးတေးအဲ့တော့ကျွန်တော်ဒီနေ့တော့ဒါ Mandalay PDF ရဲ့တကယ်အားရတဲ့အကြောင်းလေးတွေပြီးတော့ကျန်တဲ့ကိစ္စလေးတွေကျွန်တော်တို့ညီကိုလေးဒါပြည်သူလူလေးအဲဒီဟာသားလေးငေါ်ပြီးပြောရဲဆိုတော့လေပြည်သူလေးတခါလေးနားထောင်ရင်းနဲ့ဟဲဟဲပက်ပက်လေးတခါတော့ရီလိုက်မိမယ်ဆိုလို့ရှိရင်ဟိုကမော်တွေပြေးအောင်ဟိုကမော်တွေပြေးအောင်လို့ဒါကျွန်တော်တို့တွေဟာသားလေးနှောနှောပြီးတော့ပြောရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဇကဝိုင်းလေးကိုဒီမှာပဲညီကုန်းချုပ်ပါတယ်နောက်ထပ်ဇကဝိုင်းလေးမှာလည်းအားရကြတဲ့တင်းနေထပ်ပြီးတော့မှကျွန်တော်တို့ပြောပြပေးပါဦးမယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်